ခုတကစစ်ကောင်စီစီးပွားရေးဥဆောင်သူအပြောင်းလဲပေါ်တုံသက်ချက်ကိုဆက်ကြည့်အောင်ပါမြန်မာစစ်ကောင်ဆောင်ဟာသူအဓိကအားထားရတဲ့ဒုဖိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုစီးပွားရေးဥဆောင်နေရာကနေဖယ်ပြီးတော့အရင်အာဏာရှင်ဟောင်းဦးတန်းရွှေအားထားခဲ့တဲ့ဗိုလ်ချုပ်ကြီးမြတ်ထွန်းဦးကိုပြောင်းလဲခန့်လိုက်တာဟာတက်ရောက်မှုချီးနိုင်တယ်လို့တုံသက်သူတွေကဝေဖန်နေကြပါတယ်တိုင်းပြည်စီးပွားရေးခမောက်ခမဖြစ်နေချိန်မှာတိုင်းပြည်အတွက်အရေးပါတဲ့ရင်းနှီးမြှုပ်နှံမှုနိုင်ငံခြားငွေလဲမှုနဲ့ကုန်စည်စည်းစိမ်မှုဆိုင်ရာအခြေကဲတာဝန်တွေအတွက်အခုလိုအစားထိုးခန့်မှုတွေကြောင့်ဘလို့အကျိုးဆက်တွေဖြစ်လာနိုင်ပါသလဲဆက်သွယ်မေးမြန်းထားတဲ့ဦးဝင်းမင်းကဆက်ပြောပြမှာဖြစ်ပါတယ်ဟုတ်ကဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုမြန်မာရင်းနှီးမြှုပ်နှံမှုကော်မရှင်နိုင်ငံခြားငွေကြီးကြပ်မှုကော်မတီနဲ့ကုန်သွယ်မှုကုန်စည်စည်းစိမ်မှုမှန်ကန်ဉာဏ်ဆိုင်ကော်မတီဥက္ကဋ္ဌနေရာတွေကနေဖယ်ရှားလိုက်တာရဲ့ထူးခြားမှုကိုအမေရိကန်အခြေစိုက်စီးပွားရေးပညာရှင်ဦးစိန်ထေကထူးခြားမှုရှိတာလို့လည်းပြောလို့ရတယ်မထူးခြားဘူးလည်းပြောလို့ရတယ်ဘာလို့ထူးခြားမှုရှိသလဲဆိုတာကတော့ဒီအရေးကြီးတဲ့နေရာကိုလူစားထုတ်လိုက်တယ်ဆိုတာကတော့ထူးခြားတာပေါ့နော်ဘာကြောင့်မထူးခြားလဲဆိုတော့သူတို့ကဒီလိုပဲပြဿနာတက်လာလို့တိုင်းတမှုမှားလို့ပဲဖြစ်စေအကျင့်ပြက်လို့ဖြစ်စေတယောက်ဒီလိုတက်လာရင်အဲနောက်တစ်ယောက်စားထုတ်တော့ဒါဟိုဥနေဝဲခွဲရတယ်ကုဒီဒေါ်လာစင်းနဲ့ကုန်စင်းတို့မြင့်တက်တာကိုထိန်းချုပ်ဖို့စစ်ဆေးခဲ့တာကနေအခုလိုရေးရတဲ့အထိထူးခြားမှုကိုလည်းမြမရေးလေးတာသုံးသက်သူဆောင်းမရှင်ကိုစိုးဝင်းစွေကဒီတက်ထဲမှာမြောက်လိုင်းအစင်းစင်းတာဝန်ယူလာခဲ့တဲ့အချိန်မှာသူ့ရဲ့လူယုံပေါ့ဗျာခိုင်းကောင်းလို့ပေါ့မွေးလာပြီးတဲ့ခါကျတော့ဒါပေမဲ့သူတာဝန်ပေးတဲ့လူတွေကိုယ်တိုင်ကိုကအကျင့်ပြက်ခြားစားမှုလို့လုပ်ပြီးတဲ့ခါကျတော့ဒါတက်ထဲမှာကိုပြန်ပြီးဂုံသွေးဆုပ်တဲ့ပုံစံပြန်ဖြစ်တဲ့အခါမှာဒီဟာကိုသူတို့ဟိုပြောင်းလဲဖို့ဆုံးဖြတ်လိုက်တာဆိုတဲ့သဘောတော့ရှိတယ်ပေါ့ဒီနေရာမှာဒုဗိုလ်ချုပ်ကြီးမိုးမြင့်ထွန်းလို့အနိကမထားခဲ့တဲ့သူလို့သုံးသက်သူတွေပြောတဲ့ဗိုလ်ချုပ်ကြီးမြတ်ထွန်းဦးနဲ့အစားထိုးလိုက်ရတဲ့အကြောင်းရင်းကိုလည်းကနေဒါနိုင်ငံ British Columbia တက္ကသိုလ်မှာမဟာဘွဲ့အတန်းတက်နေတဲ့မြန်မာရေးလေ့လာသူစိုင်းဆရာကိုမင်းသိကအဓိကတော့နိုင်ငံခြားငွေဈေးကွက်ကိုသူတို့အပြေအဝထိန်းချုပ်ချင်တယ်အဲ့ဒါကြောင့်မို့ထိန်းချုပ်ရေးကိုအဓိကကင်တွေတဲ့လုပ်ပိုင်ခွင့်ရှိသူအတွက်ငွေရေးချေးရရနိုင်တဲ့တွင်တွေပေါ့ပေါ်လာတယ်ပေါ့ခြားစားလို့ရတယ်လက်စားလို့ရတယ်ဒါပေမဲ့အဲ့လိုမျိုးလုပ်တဲ့အခါမှာမထီရောက်တယ်ရှိတဲ့အခါမှာအခုစစ်ကောင်စီထဲမှာယုံဝါတဲ့သူသိမရှိဘူးလို့ထင်တယ်ဒါကြောင့်ဟိုဒီကိုချင်းဘိုင်းအရာပေါ့ငွေကြေးဘိုင်းအရာနည်းနည်းတစုံတရာအပြင်စိတ်ချရတဲ့ဟိုလူတယောက်ကိုအစာထိုးခန့်အပ်ဖို့ကြိုးစားတယ်လို့ထင်ပါတယ်ဒီပေါ်ဥစိန်ထေကလည်းလူယုံလို့ပြလိုက်တယ်ဒီလူကအကျင့်ပြက်တယ်လက်စားတယ်ပေါ့ဒီဟာအကျက်တက်ဖြစ်တော့စစ်တပ်ကတော့ဥနေဝန်နဲ့စပြီးခုဒီလက်စားတော့မယ်လေပိုကျိုးတရာတော့သို့တော့အဲ့တော့လက်စားတာနဲ့ကုလက်စားတာမကြည့်ဘူးအခုကတော့သူလက်စားလိုက်တဲ့တက်တာတကယ်ကို very sensitive ဖြစ်တဲ့ဒေါ်လာပြဿနာနော်ကုန်စည်နှုန်းပြဿနာသူဒီဒီလက်ရှိစကားစားဖြစ်နော်ရိုက်ခတ်နိုင်တယ်သူတို့ပြုတ်ကျသွားနိုင်တယ်ပေါ့ဗျာပြောရင်တော့အဲ့ဒီအကျိုးဆုံးသိကင်းတဲ့ခါကျတော့မသိလွန်သွားပြီကွာပြန်ထားလို့မရတော့ဘူးဆိုတာအရေးယူလိုက်တယ်ဒါအပြင်အခုလိုဖေရှားအစားထိုးရတဲ့အဓိကအကြောင်းရင်းကိုလည်းကိုစိုးဝင်းစွေကအဓိကတော့အဲ့ဒီစီးပွားရေးပြုံမှာကြောက်တာပေါ့ဗျာစီးပွားရေးပြုံလည်းပြီးတဲ့ခါကျတော့သူ့ရဲ့ဒီစစ်ကင်ပါရဆိုရသူထူထောင်ထားတဲ့ဟာကြီးပြိုလဲသွားမှာပေါ့ဗျာဒါကြီးကိုအဓိကကြောက်တဲ့အတွက်ကြောင့်ဒါတရားခံရှာတဲ့သဘောအဲ့ဒီတော့အခုလိုလူအပြောင်းလဲလုတာကနေရှေ့ဆက်တက်ရောက်နိုင်မှုကိုကိုမင်းသိကဒီမြန်မာစစ်တပ်ခေါင်းဆောင်တွေကစီးပွားရေးနဲ့ပတ်သက်တဲ့ကိစ္စရပ်တွေကိုအစ်စ်မလုတဲ့ဘူးဗျာအဟောင်းပဲလုတဲ့တယ်အဲ့တော့အကျိုးဆက်ကတော့ဘာဖြစ်မလဲဆိုတော့တိုင်းပြည်စီးပွားရေးကမဒီမကျိန်ဆက်ဖြစ်နေမယ်အဲ့ဒီထက်မှငွေကြေးရေးကဏ္ဍကပို့ပြီးကမောက်ကမဆက်ဖြစ်နေမယ်အဲ့တော့အောက်ခြေပြည်သူလူထုကတော့နေစဉ်စားဝတ်နေရေးကျက်တဲမှုမှာပို့ပြီးတော့ပြင်းထန်ပြင်းလာဖြစ်ဖို့ပဲပုံများလာတယ်ဒီတက်ရောက်နိုင်မှုပေါ်ဥစိန်ထဲကလည်းရှိရတော့အလားလားမကောင်းဘူးလေဘာကြောင့်သူကမိစာကုန်စီကန်းနေကောင်းပြီဗျာကိုတိုကြီးများသူဥပဒေထားပြီးတော့ပညာရှင်ဖြစ်တဲ့အလားနော်ဝင်ကြီးကိုသူကအတွင်းမှုခန့်လိုက်တယ်โอเคသူက economics သူကတော့ policy မှန်တဲ့ဘက်လားရွေးအောင်လုပ်ချင်ဒါပေမဲ့ရွေးပါလားအဲ့ထိတ်မှရှိတဲ့ပုံကိုယ်တွေက command control economy တွားအောင်ပါလားဒါတစ်ချက်ကောင်းပြီသူက relax လုပ်မယ်ဆိုလို့ရှိရင်ပြောင်းရင်အဲ့ policy ကိုပြောင်းဖို့တဲ့အခင်းချင်းကရှိလို့လားလိုအပ်တဲ့ market mechanism ရန်တရားတွေရှိရလားသူတို့မှမိစားကုန်စီခန်းနေဒါကြောင့်မလို့ရှေ့သွားမယ်အလားလားကောင်းစရာမရှိဘူးဒါအပြင်ရှေ့ဆက်အကျိုးဆက်ကြီးနိုင်တာကိုလည်းကိုစိုးဝင်းဆွေကသူတို့ဒီစီးပွားရေးနဲ့ပတ်သက်လို့ဗျာလုံပိုင်ခွင့်ဒါအမြင့်ဆုံးလို့တောင်ပြောလို့ရတယ်ဗောနော်အပေးထားတဲ့လူတယောက်ကိုအပြောင်းလဲဖြစ်တဲ့အခါကျတော့ကြရက်တော့ထလာမှာပဲဗျာမင်းအောင်လိုက်အာနာသိမ့်ပြီးတဲ့အချိန်မှာတော့စီးပွားရေးပဲဖြစ်ဖြစ်နိုင်ငံရေးပဲဖြစ်ဖြစ်ပေါ့ရေရှည်ပလန်ချပြီးတဲ့ခါကျတော့ထိနိုင်တာလည်းမရှိဘူး။ဘာကြောင့်လဲဆိုရကကျတော့ဒီကာလမှာကကာကွယ်ရေးအသုံးစရိတ်ပေါ့စစ်အသုံးစရိတ်ကလည်းအရင်မြင့်နေတဲ့ဆိုတော့ကိစ္စမှာရေရှည် investment စီးပွားရေးမှာလည်းမလုံနိုင်ဘူးဗျ။မလုံနိုင်တဲ့အခါမှာဂျီရိုကူထုံးနေတဲ့ဖြည့်ရှင်းနေရတဲ့ခါကျတော့ရေရှည်မှာပြဿနာတွေကြားထဲမှာပိုနစ်လာစေတယ်ပေါ့ဗျာ။ဒီကတော့စီးပွားရေးထိုးကျသွားနိုင်တယ်စီးပွားရေးထိုးကျသွားတာနဲ့အမျှတက်ထဲမှာလည်းအုပ်စုဖွဲ့အားပြိုင်မှုကတော့အရင်ကတည်းကဆိုင်တော်တော်ပြင်းထန်လာတဲ့ပတ်စင်ကိုရောက်မှာပေါ့ဗျာအဲဒါဆိုရင်တော့မင်းအောင်လိုင်ရဲ့ဥဆောင်မှုကပြတ်သွားနိုင်တယ်ပေါ့တကယ်တော့မြန်မာမှာအာဏာသိမ်းပြီးနိုင်ငံတကာဖိအားတွေများလာခြင်းနိုင်ငံရေးအပြောင်းအလဲမလုပ်ရင်တော့
ရှေ့ဆက်ဒီအထွေထွေပြဿနာတွေပိုဖြည့်ရှင်းရခက်ပိုကြီးမားလာမယ်လို့သုံးသပ်သူတွေကထောက်ပြနေကြပါတယ်ခင်ဗျ